မင်္ဂလာပါရှင်ကျမဒီကပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရကတော့နဝမောင်းညောင်ဘုံမော်ဆရာတော်ဖျားကြီးဒေါက်တာဗဒ္ဒနာကုမာရာဘီဝန္ဒပြည်လည်တော်မူသွားပြီဆိုတဲ့အကြောင်းကိုဖော်ပြပေးခြင်းပါတယ်နိုင်ငံတော်တန်ကနိုင်ကအဖွဲ့ဥက္ကဋ္ဌဖြစ်တဲ့အဘိတ္တစမဟာရထဂုရုအဘိတ္တစဧကမဟာတတ္တမစောတိကဒေါက်တာဗဒ္ဒနာကုမာရာဘီဝန္ဒဘုံမော်ဆရာတော်ဖျားကြီးဟာမနေ့ကမေလ25ရက်ညပိုင်းစစ်တနာရီ17မိနစ်အချိန်တော့ကတရင်တောင်းနေထိုင်ရာမန်းလေးမြို့ဗမော်ကျောင်းတိုင်းမှာဘဝနှစ်ထံပြန်လည်တော်မူခန္ဓာဝန်ချခဲ့တယ်လို့သိရပါဗျ။ဆရာတော်ဘုရားကြီးရဲ့ဇာဝနာအစီအစဉ်အတွက်ဒီနေ့ညနေပိုင်းမှာတိုင်းတန်ကနိုင်ရကဆရာတော်ကြီးတွေဆရာတော်တွေအပါအဝင်တပည့်တာဝကတွေဦးစီးပြီးတော့အစည်းအဝေးပြုလုပ်ပြီးတော့ဇာဝနာအစီအစဉ်မှာဝင်ရောက်လှူဆောင်နေသူဆရာတော်တစ်ပါးကနေတော်မူပါဗျ။ဆရာတော်ကြီးပြန်လည်တော်မူချိန်မှာတက်တော်94နဲ့ဝါတော်84ဝါရှိခဲ့ပြီးနဝမမြောက်ဗမော်ဆရာတော်ဖြစ်နေထင်ရှားခဲ့ပါတယ်တက်တော်33နှစ်အရွယ်မှာကလေးကမန်းလေးမြို့ဗမော်ကျောင်းတိုက်ကိုဦးစီးခဲ့တာဖြစ်ပြီးဆရာတော်ကြီးဟာပြီးခဲ့တဲ့လအတွင်းထိုင်းနိုင်ငံဘန်ကောက်မြို့မှာအစာရေမျိုးပြွန်ကန်ဆာယောဂါကိုတွားရောက်ဆေးကုသခဲ့တာဖြစ်ပါတယ်ဆရာတော်ဖျားကြီးကိုမန်းလေးတိုင်းဒေသကြီးမြင်းကြံခရိုင်တောင်တာမြို့နယ်ရပဲကျင်းရွာခမဲတော်ဦးဘိုးတဲ့မေတော်ဒေါ်အေးတိုက်တို့ကငွေဖွာခဲ့ပြီးတော့ငွေချင်းရှိအောင်မှာစတုတ္တမြောက်ဖြစ်ကနေနမေကတော့မောင်ကျော်စိန်ဖြစ်ပါတယ်ဆရာတော်ဖျားကြီးဟာလောကုတ္တရာစာပေဆာယတရာတကြိုတို့ကိုအပီးပြက်တုပ်ပြီးရှုပ်ပြီးပါမကြံအောင်အာကုံဆောင်နိုင်ခဲ့သူဖြစ်ပြီး1314ခုနှစ်မှာတကြတီဟာတီးခြားစာသင်တန်းမှာအမှတ်အများဆုံးနဲ့အောင်မြင်ခဲ့တာဖြစ်ပါတယ်ဒမစတီယာဂျန်ကြီး၃ချမ်းကိုညှစ်မှားပဲနဲ့အမှတ်အများဆုံးအောင်မြင်တာကြောင့်ရွှေစည်ဥဆောင်ပန်းပိုင်ရှင်တက်ကြတီဟာဓမ္မစတိယဝန်ဏတကာဘွဲ့ရရှိခဲ့ပါတယ်။ဒါအပြင်ပါဠိစာပေအရာမှာတော့ဓမ္မစတိယကိုကျန်းကိုပါဠိဘာသာနဲ့တစ်နှစ်ထင်းအောင်မြင်ခဲ့တာကြောင့်ဥထိတ်ပန်ဆင်ရမယ့်ယရဏအရှင်လို့အဓိပ္ပာယ်ရတဲ့အစိုးရစာကြတန်းသာသနာဒဇသီရိပဝရဓမ္မစတိယပါဠိသီရောမရိဘွဲ့ရရှိခဲ့ပါတယ်။မြန်မာနိုင်ငံမှာပါဠိဘာသာနဲ့ဓမ္မစတိယကိုကျန်းကိုတစ်နှစ်တည်းအောင်မြင်တဲ့သူဟာဗမော်ဆရာတော်ဖျားကြီးတပါးသာရှိသေးတာဖြစ်ပါတယ်။ဆရာတော်ဖျားကြီးဟာဓမ္မစာပေတွေသာမကဘဲနဲ့လောကီစာပေဆိုင်ရာအတန်းစာတွေကိုလည်းတက်ရောက်သင်ယူခဲ့ပြီးမန်လီတက်တူကဝိစာဘွဲ့ရရှိခဲ့ပါတယ်။ဆရာတော်ဖျားကြီးဟာစာပေထူးချွန်ရုံသာမကဘဲနဲ့ပရိပတ်တိကျင့်ကြံရမှာလဲတရားပြဆရာကမ္မထန်းကြီးထီရောက်ပုံကိုစာပေတွေနဲ့၎င်းဟောပြောမှုတွေနဲ့တပုံဖြန့်ဝေတော်မူခဲ့သလိုကျမ်းမောင်များစွာကိုပြုစုခဲ့သူဖြစ်ပါရဲ့ရှင်ဆက်လက်ပြီးတော့တရုတ်ဆောင်ဒေါင်းပါဝင်တရုတ်ဆောင်ခဲ့တဲ့ထိုင်းဆက်လန်အတွဲစုနှစ်စုရရှိတဲ့ဆွဲအကြောင်းကိုဖော်ပြပေးကြပါရယ်တရုတ်ဆောင်ဒေါင်းပါဝင်တရုတ်ဆောင်ထားတဲ့ကြောက်ဖျားမအရာတွေကိုရုတ်တံဆက်လန်တွေကတော့ဒီနေ့ညထိုင်းနိုင်ငံဘန်ကောက်မြို့မှာပြုလုပ်ကျင်းပတဲ့ Nine Entertainment Award 2023ပွဲမှာစုနှစ်စုရရှိခဲ့ပါရယ်Nine Entertainment Award 2023မှာတော့ကြောက်ဖျားက ERE ဆက်လန်းတွဲအနေနဲ့ Creative Ten of the Year နဲ့ Drummer of the Year ဆုနှစ်စုစကားတင်ဆင်းမှာပါဝင်ခဲ့ပြီးရရှိခဲ့တာဖြစ်ကြောင်းသိရပါတယ်။အဆိုပါဆုချီးမြှင့်ပွဲကိုဒေါက်ကကိုယ်တိုင်တက်ရောက်ခဲ့ပြီးတော့စီမြတ်တမ်းမှာ၎င်းရဲ့ပရိသတ်တွေကိုကျေးဇူးတင်တဲ့အကြောင်းနဲ့သတိတရရှိနေတဲ့အကြောင်းပြောခဲ့ပါတယ်။ပြောဆောင်အနေနဲ့လာမယ့်ဂျွန်လ10ရက်မှာတော့ပြုလုပ်မယ်ရွှေရုံးမြင့်တန်ကြားစုအတွက်လဲကြောက်ဖျားက ARE ရုတ်တံဇလန်းတွဲနဲ့ဇက်ဘိုးစုစကားတင်ဝင်ရောက်နေကြောင်းသိရပါတယ်။တူးဆောင်တောင်းဟာကြောက်ဖျားက ARE ရုတ်တံဇလန်းတွဲမှာတော့မြောက်ရီမင်းကြီးဦးစနေရာမှာတူးဆောင်ခဲ့ပြီးထိုင်းတူးဆောင်တွေအများပြားပါဝင်ခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့မိုးခါမုန်တိုင်းတဲ့ရိုဟင်ဂျာဒုက္ခသည်တွေအတွက် EU ကအရေးပေါ်အကူအညီပေါင်နှစ်တန်းခွဲထောက်ပံ့မယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါတယ်။မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေကအင်အားပြင်းမိုးခါဆိုင်ကလုန်းမုန်တိုင်းနဲ့ရိုဟင်ဂျာဒုက္ခသည်တွေအတွက်ဥရောပသမ္မတ EU ကရေးပေါ်အကူအညီပေါင်နှစ်တန်းခွဲထောက်ပံ့သွားမယ်လို့ထုတ်ပြန်ပါတယ်။ EU အမှုဆောင်အဖွဲ့ကတော့မေလ25ရက်ရက်စွဲနဲ့ထောက်ပြန်ချက်မှာဒီအကူအညီဟာအထူးသဖြင့်မြန်မာနိုင်ငံရခိုင်ပြည်နယ်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကကော့ဆာခရိုင်မှာတတိပတ်ခါရီကြောင့်အိုးအိမ်ဆုံးခွာထွက်ပြေးကြရတဲ့ရိုဟင်ဂျာတွေရဲ့အရေးတကြီးလိုအပ်ချက်တွေကိုဖြည့်ဆည်းပေးဖို့ရည်ရွယ်တယ်လို့ဆိုပါတယ်။ဒါအပြင်ဒေါခတဲ့စကန်တွေကယာယီတဲတွေကြီးမားစွာပြက်စီးခဲ့ရပြီးတော့မိုးသည်ထန်စွာရွာသွန်းမှုကလည်းထမှန်ပြီးတော့ရှိလာနိုင်ပြီးရေကြီးမြေပြိုမှုအန္တရာယ်တွေလည်းတိုးမြင့်လာစေနိုင်တယ်လို့ထောက်ပြချက်မှာဖော်ပြပါရတယ်။
ဒီအပြင်မူခါဆိုင်ကလုံးမုန်တိုင်းကြောင့်ရိုဟင်ဂျာဒုက္ခသည်စခန်းတွေကလည်းထိခိုက်ပျက်စီးသွားပြီးလူတရာကျော်ကွယ်လွန်ကအများပြားပျောက်ဆုံးနေတယ်လို့အကူအညီပေးရင် NGO တွေနဲ့ဒေသခံတွေရဲ့ပြောပြချက်ကိုကိုးကားပြီးတော့ရိုက်တာသတင်းမှဖော်ပြခဲ့ပြီးမြဲတင်ကြားတင်ပြနိုင်ခြင်းတော့မရှိသေးပါဘူး။အများကြီးမတဲ့မူခါဆိုင်ကလုံးမုန်တိုင်းကတော့မေလ14ရက်မနက်7နာရီခွဲလောက်ကစပြီးလေတိုင်းတော်ဟာတနအီကိုမိုင်130နှုန်းနဲ့ရခိုင်ကန်ရန်ကိုစစ်တွေညှို့နာကဖျက်ချော်ဝင်ရောက်ခဲ့တာပါဒီနောက်မှာတော့ကုန်းတွင်းဖုန်တိုင်းငယ်အဖြစ်နဲ့ချင်းပြည်နယ်မကွေးတိုင်းမန္တလေးတိုင်းစကိုင်းတိုင်းကချင်ပြည်နယ်အဲ့ဒီအနည်းတွေကိုနိုင်တော်အသံသင့်ကြအောင်ဖျက်တမ်းခဲ့ပြီးတဲ့နောက်အားပြော့ပြက်ပြေကတရုတ်နိုင်ငံဘက်ကိုလေဖိအားနဲ့ရှောင်းဝင်အဖြစ်နဲ့ဝင်ရောက်ခဲ့တာဖြစ်ပါတယ်ကုန်းတွင်းမိုင်းဖုန်တိုင်းအဖြစ်နဲ့ဖျက်ချော်ခဲ့ချိန်မှာတော့ဖျက်တမ်းရာဒေသတွေမှာမုန်တိုင်းရဲ့တက်ရောက်မှုတွေကြောင့်ဆရာရေရှာနာမိုးကြီးတာ၊ခြောက်ရည်တွေဆင်းဆင်းတာ၊လေပြင်းတိုက်ခတ်တာတွေဖြစ်ခဲ့ပြီးတော့ထိခိုက်ပျက်စီးမှုများစွာရှိခဲ့တယ်လို့ NUG အစိုးရထုတ်ပြန်ကြမှာဖော်ပြထားပါတယ်။မုန်တိုင်းကြောင့်ကွယ်လွန်မှုတွေအပြင်နေအိမ်အခြေခံအဆောက်အုံလမ်းကြောပျက်စီးမှုတွေ၊တိနတ်ဆိုင်ခင်းတွေရွေလွှမ်းမှုပျက်စီးတာတွေ၊ကျွဲနွားစိတ်ဝက်တွေရေထဲမျောပါကွယ်လွန်ခဲ့တာတွေလည်းရှိတယ်လို့ဆိုပါတယ်ရှင်။ဖွင့်ပြောတက်ခဲ့ပေမဲ့ချစ်သူအင်ငင်းပြူကိုအမူအရာတွေကနေတဆင့်ချက်တဲ့အကြောင်းဖော်ပြခဲ့မှုတဲ့ဆိုတဲ့ရဲရောင်အကြောင်းကိုဖော်ပြပေးကြပါမယ်။အစိုးရရဲရောင်ကတော့လူငယ်ကြိုက်တချင်းတွေနဲ့နာမည်ကြီးသူတယောက်ဖြစ်ပြီးတော့အမှုပညာလောကမှာအောင်မြင်မှုရရှိခဲ့သူဖြစ်ပါတယ်။ရဲရောင်ကအစိုးရတယောက်ဖြစ်တာမကဘဲနဲ့တယောက်ဆောင်တယောက်အနေနဲ့လည်းရုပ်ရှင်ဇာတ်ကားကြီးတွေနဲ့ဇလန်းတွေတွေများစွာမှလည်းပါဝင်တယောက်ဆောင်ရင်းနဲ့ပြည်သက်လက်ခံမှုကိုရရှိပိုင်ဆိုင်ခဲ့တာဖြစ်ပါတယ်။ရဲရောင်ကတော့ဖွင့်မပြောတတ်ပေမဲ့ချစ်သူအင်ငင်းပြူကိုအမူအရာတွေကနေတဆင့်ချစ်တဲ့အကြောင်းဖော်ပြခဲ့မှုရဲ့ဆိုတာကိုဓာတ်ပုံနဲ့ကွာတတ်သိပြခဲ့တာဖြစ်ပါတယ်။ပြည်သက်တွေကလည်းရဲရောင်နဲ့အင်ငင်းပြူတို့ရဲ့ချစ်ရည်ကိုအားကျနေလို့ထင်ပါတယ်။ဆက်လက်ပြီးတော့ဘဝမှာတချင်းတွေတည်ဆူရတာအပျော်ဆုံးလို့မင်းနဲ့လေးကိုအပျော်ရှင်ဆုံးနည်းလမ်းနဲ့ပဲဖြတ်တန်းခဲ့ရဲဆိုတဲ့ပုပ်ပိုအကြောင်းကိုဖော်ပြပေးကြပါမယ်။အစရောမလေးပုပ်ပိုကတော့အမှုပညာမျိုးရိုးကနေစဉ်သက်လာသူမဟုတ်ပေမဲ့သူမဝါသနာပါတဲ့အမှုပညာလမ်းကြောင်းပုံကိုဒီဇိုင်းမှန်မှန်ရှောင်းလဲရင်းနဲ့အောင်မြင်မှုတွေရရှိခဲ့သူဖြစ်ပါတယ်။ပုပ်ပိုဟာပြီးခဲ့တဲ့မေလ16ရက်နေ့ကြာရောက်တဲ့သူမရဲ့မွေးနေ့ကိုတချင်းလေးတည်ဆိုပြီးဘတ်ဒေးပါတီလေးပြုလုပ်ခဲ့တာသူမရဲ့မွေးနေ့အမှတ်တရပုံရိပ်တွေကိုဝေမျှခဲ့ပါတယ်။ပုပ်ပိုကတော့ဘဝမှာတချင်းလေးတည်ဆိုရတာအပျော်ဆုံးလို့မွေးနေ့လေးကိုလည်းအပျော်ဆုံးနည်းလမ်းနဲ့ပဲဖြတ်တန်းခဲ့ပါတယ်။တချင်းလေးကိုချစ်တဲ့ပုပ်ပုတယောက်ရှေ့လျှောက်ပြီးအမှုပညာလုပ်တွေကိုအများကြီးဆက်လက်လုပ်ကိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်မေလ25ရက်နေ့ညက9နာရီချိန်ရင်းစင်မိုးလုံတာသတင်းတွေကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ငင်းငယ်ဖြစ်ထွန်းနေတာဖြစ်ပြီးတော့ကပလီပင်လယ်ပင်နဲ့ကြံဘင်္ဂလားပင်လယ်အော်တွေမှာတော့တိမ်အထင်းထင်းထူထပ်နေပါတယ်။နဗံမွန်တဲ့ချိန်တိခံမှန်းချက်ကတော့နေပြည်တော်ကိုတိုင်းဒေသကြီးရောက်တိုင်းဒေသကြီးတရိုင်တိုင်းဒေသကြီးကချင်ပြည်နယ်နဲ့မော်ပြည်နယ်တွေမှာတော့နေရာအနှံ့ပြမန္တလေးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရာစိစိစကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်တွေမှာနေရာကျကျနဲ့မကွေးတိုင်းဒေသကြီးမှာတော့နေရာကွက်ကြားမုတ်တုံရွာပါမယ်ရွာရန်ရှာနှုတ်ပြည့်ဖြစ်ပါတယ်မိုးတိမ်တောင်ဖြစ်ပေါ်မှုအခြေအနေရတော့တပြည်တော်မှာမိုးတိမ်တောင်ဖြစ်ထွန်းမှုအားကောင်းနေတာဖြစ်ပြီးအဆိုပါမိုးတိမ်တောင်တွေရွှေရှားရတရှောင်းမှာတော့မိုးရွာသွန်းနာတွေနဲ့အတူတူနေရင်းတိုက်ခတ်တာမိုးထက်ချုံတာမိုးကြိုးပြစ်တာလျှက်စင်းလက်တာနဲ့မိုးသေးချွေတာစတဲ့မိုးလို့တာဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ဖို့အကြံပြုထားပါတယ်မြမပင်လေပင်ကတော့လှိုင်းတင်းတင်းရှိပြီးတော့လှိုင်းမြင့်ဟာမြမကင်မရာတရှောင်းနဲ့ကန်းတော်ပင်လေပင်တွေမှာ၅ဘီကနဲ့၈ဘီကတည်းရှိနိုင်ပါတယ်နောက်နှစ်အတွက်ခံမှန်းချက်ကတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာထိချုံးမဲ့အခြေအနေတွေဆက်လက်ဖြစ်ပေါ်နေပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်နက်ဗန်မွန်တဲချင်းတိခံမှန်းချက်ဟာနေရာကွက်ကြားမှုထိချုံရွာပါမယ်။ကျွမ်းရန်ရှာနှုတ်ပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ကတော့နက်ဗန်မွန်တဲချင်းတိခံမှန်းချက်ဟာနေရာကွက်ကြားမှုထိချုံရွာပါမယ်။ကျွမ်းရန်ရှာနှုတ်ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ကတော့နက်ဗန်မွန်တဲချင်းတိခံမှန်းချက်ဟာနေရာကွက်ကြားမှုထိချုံရွာပါမယ်။ကျွမ်းရန်ရှာနှုတ်ပြည့်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ပဲခူးတိုင်းမှာရှိတဲ့အစိုးရအကြောင်းတွေမှာကြောင်းအခနဲ့စာအုပ်တွေတောင်းခံနေတဲ့ဆွေအကြောင်းကိုဖော်ပြပေးကြပါမယ်။ပဲခူးတိုင်းပဲခူးမြို့နယ်အတွင်းကကြီးဝါတွေမှာရှိတဲ့စစ်ကောင်စီရဲ့လက်အောက်ခံအစိုးရစာတင်ကျောင်းတွေမှာတော့အခုနေပညာသင်နှစ်အတွက်ကျောင်းလာအပ်တဲ့ကျောင်းသားတွေစီကနေကျောင်းဝင်ချင်းနဲ့စာအုပ်တွေအပြင်ကျောင်းအတွက်အလှူငွေတွေပါကောက်ခံနေရတယ်လို့ဒေသခံတွေကပြောပါရယ်။ကျောင်းဝင်ချင်းအနေနဲ့မူလတန်းကလေးတအုပ်ကို9000ကျပ်နဲ့စာဖတ်စာအုပ်တန်ဖိုးက12000ကျပ်ပေးရပြီးတော့ကျောင်းသားကျောင်းသူတွေစီကကောက်တဲ့ငွေကိုလည်းအထောက်အကူပေးရမှာလို့ကျောင်းအလက်ခံတဲ့ဆရာဆရာမတွေကပြောတဲ့အကြောင်းကိုရင်ကြုံတွေ့ခဲ့ရတဲ့တာယာကုန်းကြီးဝါကအမိမဖော်လို့တဲ့ကျောင်းသားမိဘတို့ကပြောပါရယ်။ဒါအပြင်တခြားနယ်ကနေကျောင်းပြောင်းလာတဲ့သူတွေနဲ့ပ
ပြည်သူ့အနေနဲ့ကကြောင်းတက်ခဲ့တဲ့ကျောင်းသားတွေကိုလည်းကျောင်းဝင်ခွင့်အလွယ်တွေကိုရဖို့မိဘတွေကကျောင်းအုပ်တွေကိုငွေပေးပြီးတော့လက်ထိုးနေရတယ်လို့သူကပြည့်စွက်ပြောပါရယ်စစ်ကောင်စီရဲ့နိုင်ငံပိုင်သတင်းစာတွေမှာတော့မေလ23ရက်မှာကျောင်းအနှံ့သူတက်တန်းကျော်ရှိတယ်လို့ဖော်ပြထားပြီးအခမဲ့အစိုးရပညာရေးစနစ်ဖြစ်တာကြောင့်ငွေကြေးကောက်ခံတာလက်ဆောင်ပစ္စည်းလက်ခံတာနဲ့ကျောင်းသားတွေနဲ